ကျွန်တော်တို့ဒီတစ်ခါဆွေးနွေးကြည့်မှာက calculation of fan motor capacitor အဲ့ဒီဥစ္စာဘာကိုပြောတာလဲဆိုလို့ရှိရင်ကျွန်တော်တို့ပန်ကားတွေမော်တာတွေမှာ capacitor လေးတစ်လုံးတက်ထားတယ် single phase motor တွေပေါ့နော်အဲ့ဒီမှာတက်ရမယ် capacitor ရဲ့တန်ဖိုးတွက်တဲ့ပုံစံကြီးတစ်ပုတ်ဖြစ်ပါတယ်အဲ့တော့ပုံစံကနှစ်နည်းရှိတယ်ဒီဘက်မှာဒါအလွယ်နည်းလေးနောက်တစ်နည်းကကြတော့ဒီဘက်မှာဒါနောက်တစ်နည်းရှိတယ်ဒါကနည်းနည်းလေးရှုပ်တယ်အဲ့တော့ဒီကောင်ကိုတွက်ချင်လည်းရတယ်ဒါမှမဟုတ်ဒီကောင်ကိုတွက်ချင်လည်းရတယ်အဲ့မှာကျွန်တော်တို့တစ်ခုသိရမှာကအဦးဆုံးကျွန်တော်တို့ဘာလို့သိထားဖို့တော့လိုလဲဆိုလို့ရှိရင် P ဆိုတာ power ဆိုတော့ကျွန်တော်သိထားဖို့လိုတယ် P ဆိုတာ power power ဆိုတာ volt နဲ့ ampere နဲ့မြောက်ပြီးတော့ရလာတယ်ရေးတော့ watt နဲ့ရေးတယ်အဲ့ဒါကိုသိထားရမယ်အခု volt ဘိုးလေးကတော့ကျွန်တော်တို့အိမ်မှာသုံးတဲ့ဘိုးလေးပေါ့230ကိုဖြည့်ပေါ့ standard ဘိုးလေးပေါ့နော်မိရကြတော့ထားလိုက်ပြီးရင် i ဆိုတာ ampere ဆိုတာလည်းကျွန်တော်တို့သိထားဖို့လိုတယ်အဲ့တော့ဒီလိုအခြေခံသဘောတရားလေးတွေကိုတော့တည်ရမယ်မသိရင်တော့တွက်လို့မရဘူး။နောက်ပြီးတော့ဒီဘက်ကပုံစံအောင်တွက်မယ်ဆိုရှင်နည်းနည်းပို့ဆိုးလာပြီ။ဘာပို့ဆိုးလာလဲဆိုတော့ဒီမှာဒီဘက် C C ရ capacitance capacitance လျှက်စုတန်ဖိုးကိုတွက်မယ်။ P ကတော့ဒါကတော့ watt ပဲ power ပေါ့နော်။ watt နဲ့ပြမယ်။အဲ့တော့ voltage ကတော့ voltage ပါပဲ။ volt ပါပဲနော်။ဘိုးလေးကိုကျွန်တော်230ထည့်မယ်။အပြီးလို့ရှိရင် F frequency frequency ဟောမှာ N ဆိုတာတိတိလေးပါသေးတယ်။အဲ့ N ကဘာလဲဆိုရင် motor တွေရဲ့ efficiency အဲ့ဒါ efficiency အဲ့တော့ဒီကောင်လေးကိုကျွန်တော်တို့သိဖို့အတွက်ဒီဟာတွေကိုဒီအချက်လက်တွေကိုကျွန်တော်တို့ဥစွာသိထားဖို့လိုပါတယ်။ဒီမှာဆိုလို့ရှိရင်ဒီအချက်လက်တွေကိုသိထားဖို့လိုပါတယ်။ပြီးလို့ရှိရင်ဒီဘက်ပုံစံလွယ်တယ်ဒီကပုံစံလွယ်တယ်သူက3183ဆိုတဲ့ formula လေးတစ်ခုကျွန်တော်တို့မှတ်ထားဖို့လိုတယ်ဒါဆိုရတယ်အဲ့တော့တချို့ကကျွန်တော်မေးတယ်3183ကဘယ်ရောက်လာတာလဲတဲ့အဲ့ဒီဥစ္စာက formula ပဲပုံသင်နည်းပဲကိုရှေ့ရပညာရှင်ကြီးကသူတို့အုံနောက်စားခံပြီးတော့ကျွန်တော်တို့နောက်နှောင်းလူတွေအစဉ်ပြေအောင်တွတ်ထုတ်ပေးခဲ့တာအဲ့တော့ဒီဥစ္စာကိုကျွန်တော်တို့အလွယ်တူယူသုံးနိုင်အောင်မယ်ဒါကြီးဘယ်ရောက်လာလဲဆိုတာကျွန်တော်တို့စဉ်းစားစရာမလိုဘူးကျွန်တော်တို့ကိစ္စလည်းမဟုတ်เนาะအဲ့တော့ကျွန်တော်စပြီးတွတ်ကြည့်မယ်ဒီဘက်ပုံစံအရင်တွတ်ကြည့်မယ်ဒါလေးဖြတ်လိုက်မယ်အော်ဒီကောက်ကိုမတိုက်ခင်ဟိုဘက်ကဟာကိုအရင်တွက်လိုက်မယ်။အော်ဒီပုံစံကိုကျွန်တော်အရင်တွက်မယ်။ဟုတ်ပြီနော်ဒါဒီဘက်ကဟာကျွန်တော်ဖြတ်လိုက်တော့မယ်။ဒါရက်တိပြီးသားပေါ့နော်။ Sorry ။ဒါကိုကျွန်တော်စာတွက်မယ်။ဒါကနည်းနည်းလေးရှုပ်တယ်။ရှုပ်တော့စိုက်တဲ့ပုံစံသုံးလို့ရပါတယ်။အစင်တမ်းမြင့်မြင့်သုံးရင်လည်းရတယ်။ဘာမှပြဿနာမရှိနော်။ဟုတ်ပြီကျွန်တော် P ကိုအရင်ဆုံးစပြီးတွင်းလိုက်မယ်။ဥဆုံးကျွန်တော်တို့မတိခင်ရော50ဝက်ပေါ့။အိမ်သုံးပန်ကားလေးတွေက50ဝက်ပဲရှိတယ်။ပန်ကားလေးတွေ၊စပွဲတင်ပန်ကားလေးတွေ100ဝက်ထည့်လေရတယ်ဒါပေမဲ့ဒီနေရာမှာကျွန်တော်သိရမှာဒီနေရာမှာ power factor မပါတဲ့ပန်ကအသေးလေးတွေပဲ motor အသေးလေးတွေပဲရတယ် power factor ပါလာတဲ့ဟာဆိုဒီ20ကမမှန်တော့ဘူးเนาะအဲ့တော့ PU နေရာမှာကျွန်တော်တို့50ဝက်ဖြစ်တဲ့အတွက်ပန်က50ဝက်အိမ်သုံးပန်ကလေးကိုအစားသွင်းလိုက်တယ် N နေရာမှာကျွန်တော်အမြဲတမ်း80ထားတယ် efficiency ကအမြဲတမ်း80ရခိုင်တော့မယ်ပြီးရင်တို့ divided by ဟိုမှာ C ပေါ့เนาะ divided by volt 230 square ဟုတ်ပြီ frequency ကကျွန်တော်တို့50 frequency ရှိတယ်မှ1000အဲ့ဒါကို calculator ထုတ်ပြီးတော့ဥုံအောက်ကိုအရင်ရှင်းလိုက်မယ်ပြီးမှတက်ပြီးရေးမယ်နော်230အမြောက်1နှစ်ခါမှုလို့ပြီးရင် frequency နဲ့ထပ်မြောက်50ထပ်မြောက်ဘယ်လောက်ရလဲဆိုရင်ဒါမှားသွားပြီနော်230အမြောက်230ရပြီဒါဆိုလို့ရှိရင်230 voltage square ဒါကို50နဲ့ထပ်မြောက်မယ်အဲ့တော့264 9000ရလာတယ်264 9000 divided by အပေါ်ဟာ3ခုစားရမယ်နော်3ခုမြောက်ရမယ်50ရယ်80ရယ်1000ရယ်3ခုမြောက်ရမယ်အဲ့တော့50 power ပြီး efficiency 80အဲ့တော့ efficiency နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုလို့ရှင် motor တွေ efficiency ကို80အပိုင်းတော့လာခိုင်းတော့လို့တတ်မှတ်ထားတယ်အဲ့တော့နည်းနည်းနည်းနေနိုင်တယ်များနေတယ်များနေနိုင်တယ်ဘယ်သူမှတိကျမသိနိုင်ဘူးအဲ့တော့စက်ကြီးတွေနဲ့တိကျတိုင်းတော့တိတာပေါ့နော်အဲ့တော့ motor တစ်လုံးနဲ့တစ်လုံးကစက်ရုံအသေးကထွက်လာတယ်ဘယ်လိုမှမတူနိုင်ဘူးအဲ့တော့သူ့ကို80နဲ့ပဲထားပြီးတွက်ကြအဲ့တော့50 80ပြီး1000နဲ့မြှောက်လိုက်မယ်ဒါဆိုရင်၄သန်းအော်ဒီပေါ်မှာ၄သန်းရေးလိုက်အောင်မယ်အဲ့အောင်မှာကျွန်တော်တို့အောက်က264 9000နဲ့တက်စားမယ်နော်အစား264 9000 1.5 အဖြေက 1.5 unit က microfarad အဲ့
ရပြီသူ့ကို plus or minus 5% ပေးထားပါတယ်ဘာလို့လဲဆိုတော့ plus or minus 5ရှိပါအဲ့တော့မော်တာပန်ကားရဲ့မှာအနေနဲ့ဒီလိုတွက်ကြည့်လိုက်ပါတွက်ကြည့်လိုက်လို့ရှိရင် 1.5 ရရင်ဟုတ်ပြီကျွန်တော်အစားသွင်းလို့ရပါတယ် plus or minus ရှိတဲ့တွဲ 1.5 မော်တာမရှိလဲ sorry 1.5 microfarad မရှိလဲ 1.2 လောက်ထည့်လို့ရပါတယ်ပြီးလို့ရှိရင် 1.8 လောက်ထည့်လို့ရပါတယ်အဲ့ကြားထဲမှာပေါ့အဲ့တော့ 1 လို့ 2 UF လို့ထည့်လို့မရဘူးလားဆိုမရဘူးတော့မဟုတ်ရတယ်ထည့်လိုက်လို့ရှိရင် phase sequence သိပ်လွဲသွားလို့ရှိရင်အမော်တာဝိုင်းနေကွိုင်းတွေနာလာနိုင်ရနော်အစုပ်ဆိုတော့ထားပါတော့မော်တာအစုပ်ဆိုပြဿနာမရှိပါဘူးအဲ့တော့ဒီကောင်လေဘလောက်အဖြေရလဲဆိုတော့ 1.5 ရတယ်ဒီနီးဟုတ်ပြီဟိုဘက်ကနေကျွန်တော်သွားတွက်မယ်ဒီနီးကလွယ်တယ်ပိုလွယ်တယ်3183ကိုမှတ်ထားလိုက်အောင်မယ်အဲ့တော့ကျွန်တော်စအတွက်ကြည့်မယ်ဆိုတော့အရင်ဆုံးဘာလို့မလဲဆိုရင် MBR ရှာရမယ် Y ရပြီဘိုးရေးရပြီ MBR ကိုမသိဘူးအဲ့တော့ MBR ရင်ရှာမယ် I is equal to P by B ပုံစံကိုသုံးမယ်50 watt เนาะ50 watt ပန်ကားလေးဘိုးလေးက230အဲ့ဒါကိုကျွန်တော်တို့တက်စားမယ်50 divided by 220အဲ့တော့ ampere 0.21 0.21 a ရပါပြီ 0.21 a ရပြီကျွန်တော်ဆက်တွေ့တော့မယ်အဲ့တော့ဘာလို့ဆက်တွေ့မှာလဲဆိုတော့ဒီမှာဆက်ချရေးလိုက်တယ် i is equal to 0.21 into တကောင်နဲ့ကျွန်တော်တို့3183နဲ့မြှောက်3183ကဘယ်ရရလာတာလဲရှိုးရှေ့ပညာရှင်တွေကသူတို့ဟိုစဉ်းစား formula တွေထုတ်တာကျွန်တော်တို့အလွယ်တူကောက်သုံးနိုင်အောင်ပဲဘယ်လိုရလာလဲဆိုတာကျွန်တော်တို့စဉ်းစားစရာမလိုဘူးเนาะအဲ့တော့ဒီကောင်ဆက်မြှောက်လိုက်မယ်ဒီမှာရေးထားပြီးသား0.21 into 3183 697ရတယ်697ရတယ်အဲ့ဒီဥစ္စာကိုဘာလို့ရအောင်လဲဆိုကျွန်တော်တို့က450နဲ့ထပ်စားရမယ်450ကဘယ်ရလဲဆိုလို့ရှိရင် capacitor voltage capacitor body capacitor body ဆိုတော့ကျွန်တော်တို့ capacitor လေးရှိတယ်ဒီမှာကျွန်တော်တို့ပန်ကား capacitor လေးเนาะ4000တုံးလေးပေါ့4000တုံးအဝိုင်းလည်းဖြစ်နိုင်တယ်အဲ့တော့ဒီမှာကဒီ capacitor လေးတွေမှာကိုယ်တယ်ဥမာ450ရေးထားတယ်450 body ရေးထားတယ်ပြီးရှင် 1.5 microfarad ရေးထားတယ်เนาะအတန်းနှစ်တန်းရှိမှာဒါ AC capacitor လေး AC capacitor အဲ့တော့ဒီ450 body ကိုဖြည့်တာဖြည့်လိုက်ပြီးရှင်စားမှာပေါ့692ကို450နဲ့စားမယ် sorry ဟုတ်တယ်692ကို450နဲ့စားမယ်692အစား450 1.5 ပဲသူလဲ 1.5 microfarad ပဲရတယ်နော် okay micro ဒီရာရပြီဆိုရှင်ဟိုဘက်ပုတ်စားနေဒီဘက်ပုတ်စားကြိုက်တာသုံးလို့ရတယ်ဒီဘက်ပုတ်စားကိုသုံးမယ်ဆိုရင်တော့ 3183 ကိုမှတ်ထားမယ်ဒီဘက်ပုတ်စားကိုသုံးမယ်ဆိုလို့ရှင်နော်ဒီ formula ကိုမှတ်ထားမှာဒါလေးပါပဲ